အားလုံးပဲမင်္ဂလာပါ iFM မြန်မာ Audio Channel မှာကြိုဆိုပါရစေ။ကျွန်တော်ခုဖတ်ပြပေးမှာကတော့ဒေါက်တာမြင့်လွင်စိတ်ပညာရေးသားထားတဲ့စိတ်ပညာဏ္ဍန်အတွက်တဲ့အပြုမှုနဲ့စိတ်ဖြစ်စဉ်များကိုသိပ္ပံနည်းကြလေ့လာခြင်းဆိုတဲ့စာအုပ်ကိုဖတ်ပြပေးမှာဖြစ်ပါတယ်။အခန်းလေးအာယုံတည်ခြင်း Perception အထက်ကပုံတွင်ပြထားသည့်အတိုင်းရုပ်ပုံများကိုပြောင်းပြန်စောင့်ထုတ်မြင်ရသည့်မျက်မှန်တစ်လက်တင်တက်ဆင်ထားမည်ဆိုပါစို့။တင်မီတို့တုံ့ပြန်ပြစ်မှုရလိမ့်မည်ဟုထင်ပါသနည်းတင်လန်းလျှောက်နိုင်ဦးမလားစာရေးနိုင်ပါဦးမလားစပိတ်စီးနိုင်ပါဦးမလားရေချိုးနိုင်ပါဦးမလားတင်မြသည့်မြင်ကွင်းအသစ်တွေနဲ့ကျင်သားရလာလိမ့်မည်ဟုတင်ထင်ပါသလားအဆိုပါမိကုံးများကိုဖြစ်ရန်စိတ်ပညာရှင်ဂျော့စရတန်1896ကအထူးမှန်ဘလူးတစ်ဖက်ကိုမျက်လုံးတစ်ဖက်တွင်တက်အခြားမျက်လုံးတစ်ဖက်ကိုမျက်စိအကတစ်ခုတက်ပြီးရှေ့ရကြဆက်သက်ကြည့်ခပါသည်အဆိုပါမှန်ဘလူးကိုဖြုတ်ထားသည့်အချိန်တိုင်းမျက်စိနှစ်ဖက်စလုံးကိုဖုံးကာထားပါသည်တရနေ့ကြာလောက်သူ့ပတ်ဝန်းကျင်ကိုသွားလာရလှုပ်လှုပ်ရသည်မှာများစွာအခက်အခဲဖြစ်စေခဲ့ပါသည်သူ၏ခြေလက်တို့မှာနေရာများမားနေသည်ကဲ့သို့ခံစားရ၏သို့သောသုံးရက်မြောက်သည့်နေ့မှာတွင်သူသည်အောက်ပါတိုင်းခံစားဖော်ပြခဲ့ပေသည်ပရိဘောဂပစ္စည်းတွေကြားကျင်းမြောင်းသည့်နေရာလေးတွေမှာလမ်းလျှောက်ရတာအရင်ကလောက်ဂရုစိုက်စရာမလိုတော့ပါဘူးစာရေးနေတဲ့လက်တွေကိုအလင်းလိုချီတုံချတုံတိတ်ဖြစ်မနေပဲစိတ်နှောက်ရှက်ဖြစ်စရာမလိုပဲစောင့်ကြည့်လို့ရလာပါတယ်ငါရဲ့မြောက်တိနေတွင်ထိုးထူးခြားသည့်အာယုံသိမှုဆံရာပဝင်းကျင်အတွက်ဆွတ်တန်ဤညှိယူရမှုသည်လုံးဝရရှိသွားခဲ့ပါသည်သူ၏ဝင်းကျင်ကိုသူတက်တောင့်တက်တာဖြင့်လမ်းလျှောက်နိုင်ခဲ့၏သူစမ်းသပ်မှုရှေ့ရဲ့မြောက်တိနေ၌မျိုးလုံးကမှန်ဘလူးကိုဖြုတ်လိုက်သည့်အချိန်တွင်သူ၏အမြင်အာယုံသည်ပုံမှန်ပြန်ဖြစ်ခဲ့သည်တောင်မှပင်သူခံစားသည့်ကမ္ဘာလောကကတော့ပုံမှန်ပြန်ဖြစ်မနေခဲ့ဆိုသည်ကိုအားအသင့်စွာတွေ့ရှိခဲ့ရပေသည်ဆွတ်တန်ရေးသည့်အတိုင်းပြန်ပြောရလင်တကယ်ဖြစ်ပျက်တွေဟာထိုးစမ်းတဲ့အကျုံးဝင်မှုတွေရှိခဲ့တယ်စမ်းသပ်မှုအပြီးစက္ကူအာယုံမြင်ကွင်းအစီအစဉ်တွေကိုစမ်းသပ်မှုမတိုင်ခင်အရင်နှစ်တွေကအတိုင်းချက်ချင်းပြန်မှတ်မိတယ်။ဒါပေမဲ့ပြီးခဲ့တဲ့အပတ်ကကျွန်တော်ကျင်းသားရနေခဲ့တဲ့အရာရာပြောင်းပြန်စောက်ထုတ်ဖြစ်နေခဲ့မှုတွေဟာနိုင်အတော်ကြာအံ့အားသင့်ဆစ်ရှုပ်ထွေးစရာပုံတွေပဲဗျ။မကြုံဘူးတဲ့ကျွန်တော်မှောက်ခုံဖြစ်နေတဲ့ခံစားမှုတွေအတွေ့တွေကျွန်တော်ကြုံခဲ့ရတာပါပဲဗျ။ဆွေတိုင်းစမ်းသပ်မှုကိုကံတော်ဝင်မြောက်တိစမ်းသပ်မှုဖြစ်ယနေ့ခေတ်တွင်စဉ်းစားကြပါသည်။အပေကြောင့်ဆိုတော့သူဒီအာယုံတိရရင်တင်ယူမှု၏အခန်းကဏ္ဍအရေးကြီးပုံကိုပထမဆုံးဆက်သက်ပြခဲ့ရပြီဖြစ်။တင်လဲဆွေတံတွေးကြုံခဲ့ရသည့်အာယုံမျိုးရရန်ပြောင်းပြန်လန်ထားသည့်ဓာတ်ပုံတို့ကြည့်ပြီးရနိုင်ပါလိမ့်။ယင်းဓာတ်ပုံတို့သည်တင်မြသည့်အရာများကိုပြောင်းပြန်မြင်နေစေရန်လုပ်ပါလိမ့်မည်။အောက်ပါစာပေကလေးကိုဖတ်ကြည့်ရင်ထိုအာယုံမျိုးရပါလိမ့်မည်။အနည်းငယ်လက်ဝင်တော့လဲစာအုပ်ကိုရောက်ထိုးထားမှန်ထောင်ကြည့်ပြီးအောက်ပါပုံတွင်ပါသောစာများနဲ့အထက်စာပိုက်ကစာများကိုအတိတ်ပဲဖွင့်ကြည့်နိုင်ပါလိမ့်။သို့သောညာဘက်ဘေးကစာပိုက်ကိုရောတင်အဓိပ္ပာယ်ဖွင့်ဆိုနိုင်ပါသလားဤစာပိုက်၏အဓိပ္ပာယ်ကိုနားလည်ရင်ဂျပန်အခေယာတို့ကိုအရင်ကတင်ယူဘူးချင်းရှိမရှိဆိုသည့်အပေါ်မှာမူတည်ပါလိမ့်မယ်တင်ဂျပန်ဖတ်စာတက်ပြီဆိုရင်တော့ထိုစာပိုက်အပေါ်ကပြောင်းပြန်လန်ရေးထားသည့်အင်္ဂလိပ်စာပိုက်နှင့်အဓိပ္ပာယ်တူတူဆိုသည့်ကိုတင်သိပါလိမ့်မည်ပုံများကိုဗီဒီယိုထဲတွင်ကြည့်ပါဂျပန်စာတင်မှုသည့်အတွေ့အကြုံမရှိရင်တော့အဆိုပါဂျပန်အခေယာတို့သည်အဓိပ္ပာယ်မဲ့ဘူးဒီငပေါင်းကျော်တွေပဲပင်ပေါက်တွေဖြစ်မြင်ကောင်းမြင်နေပြီမိသည့်အတိတ်ပဲလေဆိုတာအုံနောက်ကအာယုံတည်နိုင်မည်မဟုတ်ပေ။ဤအခန်းတွင်အာယုံခံစားခြင်းနှင့်အာယုံတည်ခြင်းဖြစ်စဉ်မိတို့ခြားနာသလဲဆိုသည်ကိုလေ့လာတော့ပါမည်။၎င်းနောက်အာယုံမများအကြောင်းအာယုံတည်မှုဖြစ်စဉ်တွင်ပါဝင်သည့်ရွေးချယ်ခြင်းအာယုံတည်မှုဆိုင်ရာဖွဲ့စည်းခြင်းနှင့်အာယုံတည်မှုများကိုအတိတ်ပဲဖွင့်ဆိုခြင်းဖြစ်စဉ်များအကြောင်းလေ့လာတော့မှာဖြစ်ပါသည်။အာယုံခံခြင်း sensation နဲ့အာယုံတည်ခြင်း perception တို့ခြားနာပုံ။အာယုံခံခြင်း sensation ဆိုသည်မှာပြင်ပကဝင်ရောက်လာသည့်တည်င်းအချက်လက်အကျဉ်း raw sensory information များကိုထောက်လန်းအသွင်ပြောင်းပြီးအုံနောက်စီပို့သည့်ဖြစ်စဉ်ကိုရည်ညွှန်းပါသည်။အာယုံတည်ခြင်း perception ဆိုသည်မှာအဆိုပါတည်င်းအချက်လက်များကိုရွေးချယ်စုစည်းပြီးကမ္ဘာလောကနှင့်ပတ်သက်သည့်အသုံးပြုနိုင်သည့်တင်ပြချက်ဖြင့်အတိတ်ပဲဖွင့်ဆိုသည့်ဖြစ်စဉ်ဟုဆိုနိုင်ပေသည်။အောက်ဖော်ပြပါသည့်ဥပ္ပုံကိုကြည့်လျှင်အာယုံခံခြင်းနှင့်အာယုံတည်ခြင်းကိုပို့ပြီးကွဲပြားခြားနားနိုင်ပါလိမ့်မည်။အာယုံမှခြင်းဝါစိတ်ဤလဲစားမှု illusionအယုံမှားခြင်း illusion ဆိုဒီမှာပဝင်းကျင်အချက်လက်များကိုစိတ်ကမှားယွင်းသိမြင်ခြင်းဟာစိတ်ဤလဲစားခြင်းဟုဆိုနိုင်သည်ကျွန်ုပ်တို့အယုံခံစားခြင်း sensation သည်ကျွန်ုပ်တို့အယုံသိခြင်း perception နဲ့တာမန်အဖြစ်ကိုက်ညီမှုရှိရပါသည်သို့သောတခါတရံတွင်အယုံခံစားခြင်းနဲ့အယုံသိခြင်းသည်ကိုက်ညီမှုမရှိဘဲအယုံမှားမှု illusion များဖြစ်ပေါ်စေပါသည်အယုံမှားခြင်းသည်ရုပ်ပိုင်းဆိုင်ရာလှုပ်ရှားမှုတို့ကိုအစစ်မှန်မဟုတ်တော့ဘဲပုံပြပြီးမြင်ရမှုရလက်ဖြစ်တဲကနာအထင်းတွင်အလင်းရိုင်မှုကြောင့်တန်လျက်ကိုရေထင်သွားတဲ့ကဲ့သို့ဖြစ်
စစ်ပညာရှင်များသည်လည်းနေ့စဉ်ဘဝတွင်တွေ့ရသည့်အာယုံမများကိုလေ့လာကြပါသည်ဥပမာကျွန်ုပ်တို့သည်အဝေးပြေးလမ်းမများမြို့တွင်းလမ်းမများပေါ်တွင်ကားများယာဉ်များအတွက်ပြေးလမ်းများကိုမြင်းပြတ် dash guideline တို့နှင့်ခွဲထား၏၎င်းမြင်းပြတ်တို့၏အရှိကိုတကယ်ရှိသည့်အရှိထက်တိုသည်ဟုမှားယွင်းသိမြင်ကြ၏လမ်းမပေါ်မှာလိုင်းခွဲဖို့ရေးဆွဲထားသည့်၎င်းမြင်းပြတ်လိုင်းများကိုလူများစုသည်နှစ်ပေမှငါးပေလောက်ရှိသည်ဟုအာယုံသိပေသည်ဆယ်ဆယ်အားဖြင့်၎င်းတို့သည်ဆယ်ပေကျော်ခန့်ရှိတချို့ဆိုရင်18ပေအထိပင်ရှိပါသည်ဤသူတေသနအမျိုးအစားတို့ကရသည့်အချက်လက်တို့ကိုနေ့စဉ်ဘဝတိုးတက်အဆင်ပြေရန်အသုံးပြုပါသည်ဤဖြစ်ရက်တွင်အမြန်လမ်းတစ်လျှောက်လမ်းပေါ်စလုံးရေးဆွဲလင်းစလုံး၏အမြင့်ကိုမြင်းမြခန့်ထားလျင်အကောင်းဆုံးဖြစ်မလဲတိုင်တိုင်ရန်အသုံးပြုကြပါသည်အာယုံသိမှုတွင်ပါဝင်သောဖြစ်စဉ်များအာယုံ၅ပါးနှင့်မြည်သည့်အာယုံတို့မှပင်ဖြစ်စေအခြေခံဖြစ်စဉ်၃ခုပါဝင်ပေသည်၎င်းအခြေခံဖြစ်စဉ်၃ခုမှာ၁ရွေးချယ်ခြင်း selection ၂ဖွဲ့စည်းခြင်း organization ၃အဓိပ္ပာယ်ကောက်ခြင်း interpretation တို့ပင်ဖြစ်ကြ၏ရွေးချယ်ခြင်း selection အာယုံသိမှုတွင်ပါဝင်သည့်ပထမအဆင့်မှာရွေးချယ်ခြင်းဖြစ်စဉ်ပင်ဖြစ်သည်၎င်းဖြစ်စဉ်မှာကျွန်ုပ်တို့သည်ပတ်ဝန်းကျင်မှမိမိစီဝင်ရောက်လာသည့်လုံဆောင်မှုများစွာတဲ့ကမိမိတည်လို့သည့်လုံဆောင်မှုများကိုသာရွေးချယ်အာရုံဆိုင်လိုက်သည့်ဖြစ်စဉ်ဖြစ်သည်။တနည်းအားဖြင့်မိမိအတွက်အရေးကြီးသည့်အချက်လက်တို့ကိုသာအုံနောက်ကအမျိုးအစားခွဲပြီးအာရုံဆုဆိုင်သည့်ဖြစ်စဉ်ဖြစ်ရွေးချယ်ခြင်းဖြစ်စဉ်ပေါ်လွှမ်းမိုးသည့်ဇီဝကမ္မဗေဒဆိုင်ရာအချက်များရွေးချယ်ခြင်းဖြစ်စဉ်ကိုလွှမ်းမိုးသည့်ဇီဝကမ္မဗေဒဆိုင်ရာအချက်များထဲမှတစ်ခုမှာအုံနောက်ထဲတွင် feature analyzer ဟုခေါ်သည့်အထူးပြုဆဲများရှိနေခြင်းပင်ဖြစ်1959ခုနှစ်တွင်သုတေသီတို့သည် bug detector ဟုခေါ်သည့်ရင်အထုပြုနက်ဆဲတို့ကိုဖားတို့၏အမြင်အောင်ကြောများတွင်ရှိနေသည်ကိုတွေ့ရှိခဲ့ကြ၏၎င်းနက်ဆဲတို့သည်အစ်ဆက်ပုံမလေးများ၏ရွေးရှားမှုကိုတုံ့ပြန်နိုင်မည်သည်1960ခုနှစ်အစောပိုင်းလောက်မှဒေးဗစ်ဟူဘဲလ်နှင့်တော့စတန်ဝီဆယ်တို့ကကြောင်တို့၏အမြင်အောင်ခံအဖွဲ့အစည်းများကိုလေ့လာရတွင်မြင်ကွင်းထဲကမြင်းများ lines များ shootout များအန်ကယ်ကိုတုံ့ပြန်သည့် feature detector ကိုတွေ့ရှိခဲ့၏ရင်အမြင်ဆိုင်ရာရွေးရှားမှုနှင့်ပုံသဏ္ဍာန်တို့ကိုရွေးချယ်ရန်အတွက်အထုပြုဆဲများဖြင့်ဒရိုက်ဆယ်များ၏အခြားအာယုံနှင့်ပတ်သက်သည့်အာယုံခံများတွင်လည်းအတန်အနှိမ့်မြင့်နှင့်အတန်မျိုးမျိုးကိုအာယုံခံနိုင်သည့်အထူးပြုဆဲလ်များကိုလည်းတွေ့ရှိခဲ့ကြပေသည်။အမြင်အာယုံမရခြင်း Visual Deprivation အာယုံများကိုရွေးချယ်သည့်လုပ်ငန်းအတွက်အခြေခံရန်နေရာ Basic Mechanism တို့ကိုအုံနောက်ထဲမှဖွဲ့စည်းထား၏။သို့သောပတ်ဝန်းကျင်နှင့်တုံ့လည်မှုကလည်းအတိုင်းအတာတစ်ခုအထိ Feature Detector တို့ပုံမှန်အတိုင်းဖွံ့ဖြိုးလာရန်အထင်ရှားလိုအပ်သည်။ထင်ရှားသည့်လေးလာမှုတစ်ခုအရရှေးဥယျာဉ်တွင်အမြင်အာရုံမရအောင်ထိန်းချုပ်ထားသည့်ချင်မန်စီလေးများမှာကြည်လာသည့်အခါတွင်လည်းအမြင်အာရုံချွတ်တဲသွားကြောင်းတွေ့ရှိခဲ့ရ၏နောက်ထပ်လေးလာမှုတစ်ခုကတော့အလျားလိုက်သို့မဟုတ်တောင်းလိုက်မြင်းများဆွဲထားသည့်နယ်ရည်များရှိသည့်စလင်နာပူးတဲတွင်ထည့်ပြီးကြောင်လေးများကိုကြီးပင်းစေသည့်အခါပြင်းထန်သည့်အပြုတ်မှုဆိုင်ရာချွေးမှုများအာရုံကြောဆိုင်ရာချွေးမှုများဖြစ်ပေါ်ကြောင်းပြသခဲ့ပေသည်အမြင်အာရုံမရအောင်လှုပ်ထားခြင်းနှင့်ပတ်သက်သည့်သုတေသနများကြောင်းလက်တွေ့အသုံးချမှုများရရှိခဲ့၏ကလေးတို့ကိုဆရာဝန်များကလေးစိတ်ပညာရှင်များကနှုတ်ဆကလေးငယ်ကလေးများကိုမွေးလာပြီးပထမရက်သားဘဝကလေးကစ၍အာယုံခံစားမှုဆိုင်ရာလှုံ့ဆော်မှုတို့အတိုင်းအတာတစ်ခုထိပေးဖို့အကြံပြုပေသည်။၎င်းပြင်ဤသူတေသနာများအရကလေးဘဝအခြေခံအာယုံချွေးမှုများဥပမာမျက်စိဆွေခြင်းမျက်စိစုံချက်မညီခြင်းများကိုစောစောကုရန်လိုကြောင်းအကြံပြုကြ၏။ကုသမှုနောက်ကျခဲ့ပြီဆိုရင်ကုမရဘဲဖြစ်သွားနိုင်ပေသည်။အကြောင်းမှာမျိုးလုံးထဲမှာရှိသည့်အာယုံခံဖြစ်စဉ်ကြောင့်မဟုတ်ပဲအုံတော်နှင့်ဆက်သွယ်ထားသည့်အပြစ်အနာစာဖြစ်သွားနိုင်ဖြစ်သည်နေသားကျသွားခြင်း habituation နေသားကျသွားခြင်း habituation ဆိုသည်မှာတသမတ်တည်းဖြစ်နေသည့်ပဝင်းခြင်းကအချက်လက်တို့ကိုအုံနောက်ကလစ်လူရှုထားလိုသည့်တဘာဝရှိခြင်း tendency ကိုဆိုလို၏ဆက်တန်တစ်ချက်ချက်မြည်လိုက်တာလို့ထင်သည့်နာယီအစ်တစ်လုံးရတယ်ဒါပေမဲ့ခဏကြာလာသည့်အခါနာယီရဲ့တစ်ချက်ချက်မြည်တံကိုသတိမပြုမီပဲဖြစ်လာတာမျိုးကြုံဖူးပါသလားဒါမှမဟုတ်လင်းရင်နဲ့ခီးသွားသည့်အခါလင်းရင်ပေါ်တက်ဆလင်းရင်ဆက်တန်ကြီးမိတာကိုသတိပြုပေမဲ့ကောင်းကင်ပေါ်လင်းရင်ပြန်လို့ခဏကြာသည့်အခါလင်းရင်ဆက်တန်ကိုသတိမပြုမိပဲဖြစ်လာတာမျိုးကြုံဖူးပါသလားယင်းတို့သည်တသမတ်သေးပုံမှန်ဖြစ်ပေါ်နေသည့်အတန်နှင့်သင်နေသားကျသွားခြင်းဖြစ်နေသားကျသွားခြင်း habituation သည်အာရုံခံစားမှုဆိုင်ရာတပ်ပါရပြုခြင်း sensory adaptation နှင့်အတူတူပဲဖြစ်ပါသလားအာရုံခံ cell sensory receptor တို့သည်အုံနောက်စီတရင်အချက်လက်ပေးပို့နှုန်း firing rate ကိုနှိပ်ပစ်ပြီးတသမတ်တည်းဖြစ်ပေါ်နေသည့်လှုပ်ဆောင်မှုတစ်ခုကိုတုံ့ပြန်ပါသည်။ဤဖြစ်စဉ်ကိုအာယုံခံစားမှုဆိုင်ရာတပ်ပါရပြုခြင်း sensory adaptation ကိုခေါ်ပါ၏။တသမတ်တည်းဖြစ်နေသည့်လှုပ်ဆောင်မှုတစ်ခုကိုအာယုံမဆိုင်ဖို့ဆုံးဖြတ်လိုက်သည့်အခါတွင်၎င်းကိုနေသားကျသွားခြင်း habituation ဟုခေါ်၏။ဤဖြစ်ရနှစ်ခုသည်တူညီသည့်ခံစားမှုရှိတော်လဲခြားနားမှုရှိ
ဥပမာပြောရရင်တင်းတီဆေးလေးတောက်နေသည့်လူတွေနဲ့ဖြစ်နေသည့်အခန်းတစ်ခုတည်းသို့လမ်းလျှောက်ဝင်သွားသည်ဆိုပါစို့ဆစာချင်းဆေးလေးနှံ့တို့သည်အလွန်နံပါလိမ့်မည်သို့သောအခန်းထဲကိုတင်ရောက်ပြီးခဏတင်းအနက်အောင်ခံဆဲတို့သည်အလိုက်တင်ပြုတ်လာပါလိမ့်မည်ဆေးလေးခိုးတွေကတော့မျက်စိထဲဝင်အသက်ရှူရမှာအကျွတ်တက်ရောက်မှုဖြစ်နေတုံးမည်သို့သောမိနစ်အနည်းငယ်ကြာလာသည့်အခါအကျွတ်တက်ရောက်မှုနည်းလာပါလိမ့်မည်သို့နှင့်လူတွေစိတ်ဝင်စားကြသည့်ခေါင်းစဉ်တစ်ခုကိုတင်လဲဇံဝင်စားနားထောင်မိသည့်အခါတဲ့အောင်တော့ဒီဆစ်လိတ်နဲ့များဆစ်လိတ်မိခိုးတွေကြောင့်မတက်မတာဖြစ်နေမှုကိုလုံးဝမျက်ွယ်ပြုတ်လိုက်ပြီးနေသားကျသွားပါလိမ့်မည်ရွေးချယ်မှုဖြစ်စဉ်ပေါ်ပဝန်းကျင်လွှမ်းမိုးမှုကျွန်တို့တို့အတွက်ရွေးချယ်စရာကွဲပြားခြားနားသည့်လှုံ့ဆော်မှုမျိုးမျိုးရှိသည့်အခါတွင်အပြင်းသည့်အသက်ဆန်းဖြစ်သည့်ရွေးရှားနေသည့်တိတာကွဲပြားသည့်အထက်ထက်ဖြစ်ပေါ်နေသည့်လှုံ့ဆော်မှုများကိုအလိုလျောက်ရွေးချယ်အာရုံသိပါလိမ့်မည်မိဘများဆရာများသည့်ကလေးများကိုစာသင်ကြရာတွင်မကြာခဏဤအာရုံစိုက်မှုရအောင်လုပ်တည်နေရမှာ attention getting principle များကိုအသုံးပြုကြ၏ကြောင်ညာသမားများကလည်းယင်းနေရမှာတို့ကိုအနုပညာတရားဖြစ်ဖန်တီးအသုံးပြုကြပေသည်ရွေးချယ်မှုဖြစ်စဉ်ပေါ်စိတ်တွင်းအချက်လက်များ၏လွမ်းမှုမူတချို့လုံဆောင်မှုများကိုကျွန်ုပ်တို့အာယုံတည်ပြီးတချို့ကိုအဘဲကြောင့်အာယုံမတည်ရပါသည်အဘဲကြောင့်ဆိုတော့စိတ်ပန်းဆိုင်ရာအချက်လက်များကြောင့်ဟုရှင်းလင်းနိုင်၏စိတ်ဆောင်မှု motivation နဲ့ပုဂ္ဂိုလ်လိုက်လိုအပ်ချက်များ personal need ၏ရင်းချက်ကိုပြဋ္ဌာန်းသည့်အချက်နှစ်ခုဖြစ်ပေသည်တင်ပါကိုရွေးမလဲဆိုသည်ကိုတင်လက်ရှိကျင့်တတ်မှုအစစ်နှင့်ပြက်လက်ချွတ်တဲ့မှုအစစ်ကပြဋ္ဌာန်းပါလိမ့်မည်ဥပမာစာလောင်နေချိန်တွင် TV ကလာနေသည့်ကားကြော်ညာဆက်ပြမှုကြော်ညာတို့ထက်စားစရာများကြော်ညာသည့်ဒိုနတ်ဟမ်ဘာဂါချက်ကျော်စသည့်ကြော်ညာတို့ကိုပိုအာရုံစိုက်မိပါလိမ့်မည်ပုဂ္ဂိုလ်လိုက်လိုအပ်ချက် personal need နှင့်စိတ်ဆော်မှု motivation များအပြင်ကိုယ်ရည်ကိုယ်သွင်းနှင့်စိတ်ဝင်စားမှုတို့ကလည်းရွေးချယ်အာရုံသိမှုအတွက်အရေးပါပေသည်ဥပမာတက္ကသိုလ်ဘောလုံးပွဲတစ်ခုကိုကြောင်းသားများကြည့်နေကြသည်ဆိုပါစို့အလဲတန်းကစားသမားဟောင်းတဦးကဘောလုံးကစားရန်ကွင်းထဲဝင်လာသူများကိုအာယုံဆိုင်နေခြင်းပါပဲသူ့ဘေးမှာတငယ်ချင်းဂီတသမားကတော့တီဝဲကသချင်းတန်ကိုအာယုံဆိုင်ကောင်းဆိုင်နေမည်၎င်းတို့ဘေးရှိအတန်လွင့်ပါတဲ့ရက်ကကြောင်းသားကမူအခမ်းအနားကြီးညာသူ၏အတန်ရည်သွေးပေါ်အာယုံရောက်ကောင်းရောက်နေပါလိမ့်မည်စုစည်းခြင်း organization အာယုံခံအချက်လက်များစုစည်းမှုနှင့်ပတ်သက်ပြီးနေပယ်၅ခုခွဲခြားနိုင်၎င်းတို့မှာတအာယုံသိမှုဆိုင်ရာဖွဲ့စည်းခြင်း found perception နှစ်အာယုံသိမှုရှင်းအောင်ညွှန်ခြင်း perceptual consistency သုံးအတိတ်အနက်ဆောက်ကိုအာယုံသိခြင်း depth perception လေးအယောင်ကိုအာယုံသိခြင်း color perception ငါရွေးရှားမှုကိုအာယုံသိခြင်း motion perception တို့ပင်ဖြစ်အာယုံသိမှုဆိုင်ရာဖွဲ့စည်းခြင်း found perception ဂက်စတော့စိတ်ပညာရှင်များကအုံနောက်သည့်အာယုံသိမှုဆိုင်ရာအသွင်ပြင်များကိုမြည်တို့မြေပုံဖွဲ့စည်းလာပုံပထမဆုံးလေ့လာခဲ့ကြသူများဖြစ်ကြ၏။ဂျာမန်ဘာသာစကားကက်စတော့ဆိုသည့်စကားလုံးသည်တစ်ခုလုံးသဘောသို့မဟုတ်အသွင်ပုံစံဖတ်တန်းဆိုသည့်အဓိပ္ပာယ်ရ၏။ထို့ကြောင့်ကက်စတော့စိတ်ပညာရှင်များသည်လှုံ့ဆော်မှုများကိုသူတို့၏ကြွဲပြားပြီးတိကျတည်ရှိနေသည့်အရာများဖြင့်အာယုံသိကြည့်ခြင်းတည်းတစ်ခုလုံးအဖြစ်သိမြင်နိုင်သည့်စူးစီးပုံဖော်အာယုံသိခြင်းအရေးပါပုံကိုအလေးထားတင်ပြခဲ့ပါသည်။၎င်းတို့သည်အာယုံသိမှုဖွဲ့စည်းခြင်းဆိုင်ရာနေရာမှ Laws of Organization များကိုတင်ပြခဲ့၏။ပုံနှင့်နောက်ခံ figure and ground ကဲဆိုဤနေရာမှာရစရုံတို့၏အာယုံတည်ခြင်းတွင်အချက်နှစ်ခုရှိတစ်ခုကပုံဖြစ်ပြီးနောက်ခံကနေထင်ရှားပေါ်လွင်ပြီးမြင်ရ၏ပုံတွင်တိကျသည့်ကောက်ချောင်းသို့မဟုတ်တိကျသည့်ပုံစံရှိနောက်တစ်ခုမှာနောက်ခံဖြစ်ပြီးနောက်ခံသည်ပုံထက်ပိုပြီးမပြတ်သားမှုဝေဝါးမှုတို့ဖြစ်ပေါ်ခံစားစေသည်လူတို့အဘဲကြောင့်မိတ်ကပ်လိမ့်တယ်လဲဆိုသည်ကိုပုံနောက်ခံသဘောတရား figure and ground ကိုအခြေခံပြီးရှင်းနိုင်ပါပဲသည်မိကလင်းခြင်းသည်မျက်နှာသွင်းမြင်များကိုပုံမပေါ်လွင်ထင်ရှားလာစေရန်လုပ်ပေးနိုင်ရင်ဖြစ်သည်မျက်ခုံးမျက်လုံးပါနှက်ခမ်းတို့ကိုအသားအရည်နောက်ခံပေါ်တွင်ထင်ရှားစေရန်လုပ်ပေးနိုင်ရင်ဖြစ်သည်ပုံနှင့်နောက်ခံသဘောတရားအရကိုယ်ရောင်ဖြောက်ပုံဖြဲ့ရန်လုပ်ဖြစ်နိုင်ကြောင်းလည်းတတကားပြ၏အယောင်နှစ်ခုဆင်တူခြင်းသို့မဟုတ်ပုံသည်နောက်ခံနှင့်ဆင်တူခြင်းမှာပုံ၏ကောက်ကြောများကိုနောက်ခံနှင့်မခွဲနိုင်ဖြစ်သွားစေပါသည်ထို့ကြောင့်တော်တဲ့တွင်ကြားတို့ကို၎င်းတို့၏တဘာဝပဝင်ခြင်းနှင့်ခွဲခြားရခက်စေရန်တဘာဝကဖန်တီးပေးထား၏ကိုယ်ရောင်ဖြောက်ထားခြင်းသည်အယောင်၏အပေါ်တွင်မိခိုနေရခြင်းကြောင့်ဒုတိယကမ္ဘာစစ်အတွင်းကိုယ်ရောင်ဖြောက်ထားသည့်စစ်သားများကိုရှာဖွေရန် color blind စစ်သားများကိုငှားရန်အသုံးပြုကြ၏နီးကပ်ခြင်း proximity နီးကပ်ခြင်းဤရာမအရရုပ်ပိုင်းဆိုင်ရာအတူနီးကပ်လျက်ရှိသောအရာဝတ္ထုများကိုအုပ်စုဖွဲ့ပြီး unit တစ်ခုထဲဖြင့်အာယုံတည်တပ်ပေသည်အမေရိကန်ကကလေးအများစုမှာ twinkle twinkle little star ဆိုသည့်တီးသွားကိုတချင်းတီဆိုခြင်းဖြင့်အင်္ဂလိပ်အခရာများကိုခဏဦးတင်ယူကြ၏နီးကပ်ခြင်းဤရာမအရရင်းကလေးတို့အဘဲကြောင့် LMNO နှင့် P တို့ကိုစာတလုံးဟုထင်သွားသည်လဲရှင်းပြနိုင်
အဘဲကြောင့်ဆိုတော့တချင်းနေရင်ရဲစလုံးတို့ကိုစကစုတစုတဲ့အဖြစ်တည်ဆိုလိုက်ကြပြီး LMNOB ဟုစာတလုံးတဲ့အဖြစ်အတန်ထွက်လိုက်လို့ပင်ဖြစ်အဆက်မပြတ်ချင်း Continuity and ဖြစ်ပြတ်ချင်းကလို့ဆရာဤနေရာမှာလာရတစ်ခုတည်းကိုဥတီဆက်ဆက်လျက်ရှိသည့်အသွင်ပုံစံများသို့မဟုတ်အရာဝတ္ထုများမှာတခြားအသွင်ပုံစံတစ်ခုကဝင်ရောက်ပြီးကြားမှဖြတ်ထားလင်တော်မှပင်သူတို့ကိုအုပ်စုတစ်ခုတည်းအဖြစ်ကြည့်မြင်တတ်၏ထို့ကြောင့်အဝေးကတောင်ကုန်းတို့၏ကောက်ကျောင်းသည်တစ်ပင်များအဆောက်အအုံများနှင့်ကြားပြတ်ထားလင်တော်မှပင်ရင်းကောက်ကျောင်းတို့ကိုတစ်ဆက်သေးပဲလို့စိတ်ကအာယုံသိပါသည်ရေဒီယိုကထွက်ပေါ်နေသည့်သတင်းစံကိုတခါတရံတွင်ကားဟွန်းတံများလမ်းပေါ်ကဆူညံတံများ၏ဆူရှမှုတို့နှင့်ကြားပြတ်နေလင်တော်မှပင်အတူတူသောသတင်းတံဖြင့်အာယုံသိပါလိမ့်မည်ဤနေရာမှာ ਨੇ စင်တူသည်ပြည့်ပြတ်မှုကလည်းကျွန်ုပ်တို့သည်ဂျားကအဟာလေးဂတ်စ်များရှိနေသည့်တောင်မှပင်ပြည့်ပြတ်ပြီးဖြစ်သည့်အသောမဟုတ်တခုလုံးဖြစ်အာယုံသိလိုက်လို့စိတ်ရှိပေသည်ထို့ကြောင့်ရေဒီယိုကစကားလုံးများတခြင်းတံများကိုပြင်ပကဆူညံတံတို့ဖြင့်ပိတ်ကွယ်ထားသည့်အခါ၌ပင်ထိုလွတ်သွားသည့်စကားလုံးကိုစိတ်ကရေးပူရာအဖြစ်ဖြည့်ဆွတ်အာယုံသိကြည့်လိုက်နိုင်ပေသည်တိကတ်ချင်း Contiguity ဂတ်စ်တို့ပညာရှင်တို့ရှာဖွေထားသည့်အာယုံသိမှုဆန်ရာဖွဲ့စည်းမှုနေရာမှာများမှာအမြင်အယုံအပြင်အခြားအယုံသိမှုများလည်းပါဝင်ဥပမာနိယာမအရအဖြစ်ပြက်နှစ်ခုသည်တစ်ခုနှင့်တစ်ခုအချိန်တစ်ခုနေရာတစ်ခုတွင်နိနိကက်ကက်ဖြစ်ပြက်သွားသည့်အခါတစ်ခုဖြစ်ပေါ်မှုသည်အခြားတစ်ခုကြောင့်ဟုအယုံသိသွားတတ်ပေသည်ဥပမာဆိုပါစို့မိခင်စတိုးဆိုင်တွင်ကစားနေသည့်သုံးနှစ်သားကလေးငယ်သည်သူ့ခွေးနက်ကလေးကဟောင်းတိုင်းဈေးဝယ်တဦးလမ်းလျှောက်ဝင်လာသည်ဆိုပါစို့အဲ့ဒီအတွက်သူသည်ခွေးကလေးဟောင်းခြင်းသည်စတိုးဆိုင်ထဲကိုဈေးဝယ်ဝင်လာရန်အကြောင်းပြုစေသည်ဟုကောက်ချက်ချလိုက်နိုင်စင်တူချင်းsimilarity ကဇော်နီယာမတို့ကိုတခြားလူတို့အကြောင်းနဲ့ပတ်သက်၍လဲအသုံးပြုနိုင်ပေသည်ဥပမာအားဖြင့်လူစိတ်သည်လူတို့ကိုတရုတ်တွေကလားတွေလက်တင်အမေရိကန်နိုင်ငံသားတွေအမျိုးသမီးတွေတက်ကြီးရွယ်တွေနဲ့အမေရိကန်ဇာတိနယ်ပွားတွေစသဖြင့်တူရအုပ်စုဖွဲ့ပြီးယူဆလိုက်တတ်ကြ၏ထို့ကားတဦးချင်းဆိုသည့်အထိပ္ပယ်ပျောက်သွားတတ်၏ကဇော်နီယာမများမှာလူသားတိုင်းအတွက်မှန်ကန်သလားလူရီယာ1986သည်ဘယ်ပညာရေးအဆင့်တန်းကမဖြစ်စေပဲရင်ကျင်းမှုကပင်လာလာကက်စတော်နီယာမာများလူတိုင်းအတွက်မှန်သိချင်ခဲ့သူဤကနဝင်မြောက်လေးလာမှုတွင်လူရီယာသည်ရုရှားတွင်နေသည့်သူများကိုစမ်းသက်ခံဖြစ်သုံးခဲ့၎င်းစမ်းသက်ခံများထဲတွင်စာမတက်သည့်ချစ်ကာအမျိုးသမီးများမှနေအသင့်အတင့်စာတက်သည့်စူပေါင်းလျာလူသားများဖြင့်ဆရာအတက်တင်ကျောင်းကစာတက်အမျိုးသမီးကျောင်းသူတို့ထိပါဝင်ခဲ့စာတက်အမျိုးသမီးကျောင်းသူတို့သည်ဂျောမတရီအမျိုးအစားပုံများကိုအလွယ်တကူအုပ်စုဖွဲ့အာရုံသိကြ၏စာမတက်သည့်အမျိုးသမီးတို့ကမူအရာဝတ္ထုတို့ကို၎င်းတို့သိသည့်အရာတို့နှင့်စင်တူသည့်ပစ္စည်းတို့ဖြင့်အတန်းစာခွဲအုပ်စုဖွဲ့အာယုံသိကြ၏ထို့ကြောင့်ဂတ်စတော်၏အာယုံသိမှုဆိုင်ရာဖွဲ့စည်းမှုများသည်ဂျောမတရီသဘောတရားများကိုသင်ကြားရသည့်ကျောင်းကောင်းကောင်းနေဘူးသူတို့အတွက်ခိုင်လုံ၏သို့သောမိမိသိသည့်အရာဝတ္ထုပုံသဏ္ဍာန်တို့နှင့်ခိုင်တိုင်းကိုစားပြုအာယုံသိသည့်စာမတက်သူများအတွက်အသုံးမပြုနိုင်ဟုဆိုပေသည်အာယုံသိမှုဆိုင်ရာရှေ့နောက်ညွှန်းမှု Perceptual Consistency ရှင်းအောင်ညညချင်းတသမတ်သေးဖြစ်ခြင်းဆိုဒီမှာအတူတူသောအရာဝတ္ထုတစ်ခုသည်မျက်စိထဲသို့ရှုထောင့်ပြောင်းလဲမှုနှင့်ဝင်ရောက်လာလျင်ရင်းအရာမှာဒီအရာဟာဒီအရာပဲဟုဘဝင့်ကျင်တွင်မပြောင်းလဲပဲအာယုံသိနေတတ်သည့်စိတ်ကိုရည်ညွှန်း၏အရာဝတ္ထုတို့မှာအနာကိုကတ်သွားပြီးကြည့်လျင်ပိုကြည့်လာသည်ဟုထင်ရသည်ကြည့်သည့်ရှုထောင့်ပြောင်းသွားလျင်ပုံသဏ္ဍာန်ပြောင်းပြီးမြင်ရ၏အလင်းအောင်ပြောင်းသွားလျင်မြင်ရသည့်အရာလည်းပြောင်းသွား၏သို့သောလူဤစိတ်ကတော့ဒီပစ္စည်းကဒီပစ္စည်းပါပဲဟုအာယုံသိနိုင်စွမ်းရှိပေသည်အရေးအစားရှိနှောင်ညညချင်း site consistency ဤနေရာမှာအရာဝတ္ထုတစ်ခုကိုအာယုံသိလိုက်သည့်အရွယ်စား passive site သည်အနီဝေးရှိတော့ပြောင်းလဲမှုကြောင့်မျက်စိမျက်နှာပေါ်တွင်မြင်ရသည့်အရွယ်စားပြောင်းလဲခဲ့လင်တော့မှဒီပစ္စည်းဟာဒီပစ္စည်းပါပဲဟုမပြောင်းလဲပဲစိတ်မှာတူညီစွာအာယုံသိနေမှုပင်ဖြစ်သူတေသနာများအရွယ်ရောက်ပြီးလူကြီးတို့သည်ကလေးငယ်များထက်အရွယ်အစားရှိနှောင်ညညမှုအာယုံခံစားရရင်ပိုတော်ကြ၏တော်တော်ကလေးငယ်များသည်လည်းအသက်6နှစ်9နှစ်ရောက်လာသည့်အခါအရွယ်စားတို့ကိုနှိုင်းရှင်အာယုံသိမှုအတွေ့အကြုံအလုံးလောက်ရှိလာ၏ကြည်သည့်အကွာဝေးပြောင်းလဲတော်လဲအရွယ်စားမှမပြောင်းလဲပဲတတမတ်သေးဖြစ်သည်ဆိုတာကိုဆုံးဖြတ်နိုင်လာ၏အရွယ်စားရှင်းအောင်ညီညွတ်မှုကိုအာယုံသိသည့်စွမ်းရည်တွင်လူကြီးတွေနှင့်ရှင်းနိုင်လာ၏ပုံသဏ္ဍာန်ရှင်းအောင်ညီညွတ်ခြင်း shape consistency ကလတိုင်းတစ်လုံးကိုရှေ့ဘက်ကသို့မဟုတ်နောက်ဘက်ကနေတည့်ရဲ့ကြည့်လျင်သူ့တွင်ထောက်မှန်စရုပ်ကံပုံရှိဘေးကနေကြည့်သည့်အခါရင်မူသူ့တွင်အင်္ဂလိပ်အက္ခရာ h ပုံသဏ္ဍာန်ရှိသို့သောတင့်အတွက်တော့ကလတ်ထိုင်ကိုပုံတစ်ခုတည်းအဖြစ်နဲ့ပင်အာယုံသိပါလိမ့်မည်။အဘယ်ကြောင့်ဆိုသောအရာဝတ္ထုတို့သည်တင်းကနေရာရွှေ့ကြည့်ရင်ပုံသဏ္ဍာန်ပြောင်းလဲသွားရန်ရှိတော်လေ။တကယ်တမ်းမပြောင်းလဲပဲတသမတ်ထဲကျန်ရှိနေသည်ဆိုသည့်အတိတ်ကအတွေ့အကြုံတို့ကိုအုံနောက်ကမှတ်မိနေပြီဖြစ်။ဒါကိုပုံသဏ္ဍာန်ရှင်းအောင်ညင်ညွတ်ခြင်းဟုခေါ်၏။
Pondrane USA, Shinan Yumu Michigan. Tinchet do Tingo, Chichi Nuber Nene, and Neha. But name your way, Ama Soji, Pilane Mali. Palule, Tinchet do Tenao Calajine, Tuna Kongimia, Tumia Longimia, Bobi Chitreji, Ten Shatter, Ten Shalan and Lobin Chi. Ayone Topa Muro, Shinan Yoche. Kabaloga Ji Dinja Nedigo, Ion Tina did not a bones and Kuma. Ayamiane Topa Mumia, Shinan Nio Nedigo, Tina and Jimmy P. อีเจ้าจองจรเราดิอเลี่ยงปะมาณเปียงเลดิคามาเมอะยองเนี่ยตับปะหมู่ปะมาณเรามาอดุดุผิดดิหุอะยาวะตุเมียบออายองตีไหนเจ็มเมผีมีโกยองเนี่ยอผิยองเปอะยองกะเยมาตะเลมีโกยองกะยิงอุปมาเตนดิมีโกยองสะกุตเตียโกตับปะเนดิเนียออดรทาจีบีอผิยองสะกุตเตียโกอะยิ่เท่รทาจีมีโซลินเลอผิยองกะปูเผ่อบีมีโกยองกะปูบียินเนดิโกคันซานเนียโดเมผิดเลมี ဆိုင်မျက်နှာပြင်ပေါ်ကအလင်းရောင်များနဲ့အလင်းပြန်သည့်ပမာဏကိုထက်တော်ဆရာမလိုပဲမိကိုကအယောင်ရင့်အဖြူကအယောင်တို့ဖြစ်နေသည့်ဆိုဒီကိုအမှန်တကယ်အယောင်သိနိုင်ပြီအရာဝတ္ထုတစ်ခုကိုရခဲ့အတွေ့အကြုံများရာတင်သိမိဆိုရင်တင့်နေဖြင့်တို့အရာဝတ္ထုဤအယောင်သည်တောက်ပတဲ့အလင်းရောင်တဲ့ရင်ရောမိမ့်မိသည့်အလင်းရောင်တဲ့ရင်မှာအတူတူပင်ဖြစ်လိမ့်မည်လို့တင်မျှော်လင့်ထားမိပါလိမ့်မည်ဆိုလိ
Logo, I own the jinsodima. I owe to the go away go. A teacher come and I did, swaying pee. Lagongan in the same, Gaba Logago, Alea and there, two pamana, don't go shitty. Don't buy me a yaw two, three dimension pee, I own the. I owe to the go away go. I only alone Ivaloga, Kansas Sumjani money. Ubama, a mutiny to Udi, among candy money peepy. Then see Lancho Lami Sobazo. Then any lad in a mia, two chitany, po jelon lami. Do you win any, po susha lami? Again, then do go mammy nine daily now. Then let do mimia, nigala di sorago, my son and balimi. Chen and Duffy, Tangua goes at day. Dodo, a guawego, I own tea, then a pin, a me I own boring, miasu, miko yai. A guawego, I own titty, swangy daring, a yaw to roy, a me net, a jago, can mess of an eddy, swangy goba, pountail a chinry. Then he, a lea and there, do, don't bummy can zamune, gaba logago, I own tea, balimi. Do swangy garo. Then you twitch on be my alajin pee. SP, so the lunario e pianne, Namuna bea misoli, do the cella dagrega, messy quagabi, a dangas and anema, messy emi, pianashi lagay. Mialona pama, a twenty no go, quetto pe shabby now. SBD, do yashi daddy, a mere ion tego, a yaw to mia yagua winne, a day nago came a thing yare, jimazwa, a kakeshi gay. Takare, say on bremani, maybe as you go way out to shore saying, lonely the usoi. Says the appian, a tell leader got a kango, canny lay who tin a geddy soy. As we rain, we are about a day net, so go I own dinner hoop, Pamela Kelula. Tomego ye pity, machine and lave. Tomegoma, name yasa, and ye bazia, chinny gay. The sugale, a day and net, so go I own dijin, dead passashity, we are about pity who soy. Go rim me, that another mamiaga, a day net. So go I own dijin, dead passashama, then you be my yala who soy. Sebinyasi Miazugamu, Tishud on the Muslim member di Huda, Coucha Swejai. Depassioni, we have our own demo pity sodigo, Piadi tau tamiadi, a bogabo named Piatadi daime, Masamugo, Kanzam Yudinani, Korea, Fizuel Cliffu Cordi, Korea go don't be, Santa Piado, Santa Muga, Savadi. Togariari, a puny jaguabo, Nenebin Badi, Sabwe, Lagone Satadi, Manji Zinja no Bowing. No so Glego, Sabwe Nenebin Botin Habi. Appear mega, man's engine at Pamani, Mimirozi lao muari. Kaledi, Savemian bimbo, dainty a dainty. Aluregula bi, sound at the abango miadica, Piagu yi shy and torso body. Idom yamuya, a dain nazago, Ion di jay, tapa sasheha. Muya by pity, so the atotago pibadi. Kaledi torso moody, chow songo, chayo muhu, mayuavadi. Miamian tatana, the mamiagamu. Kaledi, labour doa yagrega, a dain nazago, Ion di jay. Tapasashingo, then be pickon pimu, soy. Dodo, Mugrega Lanshaw Nandy, Trace and Mapidi, Chakalimia, Sikalimia, Tolimian and Sanda di Carinle, Tapasashini, Muya by Pidi, so di, Trisa Jacko Tokamidi. A Jongaro, Trace and Miale, Masamugo, Tosso Jai P. A day in Azago, Ion di Jane, Tapasashini, Muya Bala, then you be Yala Rala so di, Migo Dra, Nana da your Kalimian and Lotadi, Tu did run Nakuja, Posho Tritazi. Campos ne a pretty, Tangua conosashikune, Nana da your glimiago, Yena Albert Tabby, Masamugo Kansa to me and the Korea, Fesu a cliffy.
တိန်တဲ့အပိုင်းတွင်ရောနတ်တီအပိုင်းမှာပါထားဆန်းသက်တဲ့အခါတွင်နတ်တီအပိုင်းတွင်ကလေးတို့၏နှလုံးခုန်နှုန်းပြောင်းသွားသည်ဟုဆို၏တိုးတော့1982ခုနှစ်လေးလာမှုတွင်မူစန့်ကျင်ဘက်ရလည်းများထွက်ခဲ့ပါသည်အထက်ကယူဆနှစ်ရက်၏စကားစစ်ထိုးပွဲသည်မပြည့်ပြတ်သေးတော့လေအတိန်အနဲ့နှင့်အကွာဝေးကိုအာယုံတည်ခြင်းဆွဲရင်သည်မရှိမဖြစ်လိုအပ်သည်ဆိုသည်ကတော့တန်တရားဖြစ်เสียမလို့ပဲမျက်လုံးနှစ်ပတ်စီဝင်သည့်တည်င်းအချက်လက် binocular cues မျက်လုံးနှစ်ပတ်ကွဲကွာတရှိမှုကြောင့်ကမ္ဘာလောကကိုမြင်ရသည့်မြင်ကွင်းမှာမျက်လုံးတစ်လုံးစီမြင်လွာသည့်တွင်ကွဲပြားစွာလက်ခံရရှိပေသည်ထိုချက်ကိုသင်ကိုယ်တိုင်စမ်းကြည့်ရန်လက်ကိုလက်မောင်းတစ်စုံဆန်တန်းပြီးအခန်းထဲကခလန်းလန်းရှိအရာဝတ္ထုတစ်ခုကိုလက်ညှိုးထိုးပါသင်ထိုးထားသည့်လက်ညှိုးကိုငြိမ်ငြိမ်ထားပြီးဘယ်မျက်လုံးပိတ်ကြည့်လိုက်ညာမျက်လုံးပိတ်ကြည့်လိုက်လို့ပါသင်မျက်လုံးဘယ်ညာမိတ်ရပြောင်းလဲကြည့်ခြင်းဖြင့်သင်လက်ညှိုးသည်လည်းလိုက်ခုံရွေရှားသည်ဟုထင်ရလိမ့်မည်အပေကြောင့်ဆိုသောမြင်ရသည့်မျက်စိမြင်လွာများကွဲပြားနေ၍ပင်ဖြစ်ကဖမန်1984ဦးနောက်သည်အာယုံတိရရင်မျက်လုံးနှစ်ဖက်စလုံးမှဝင်ရောက်လာသည့်ကွဲပြားသည့်ပုံရိပ်များကိုစွတ်စွတ်ပေါင်းပုံရိပ်တစ်ခုတည်းဖြင့်ပေါင်းဆက်လိုက်ပါသည်တိကျသည့်ဇောက်နှက်ကိုအာယုံခံမှု sensation of death ဖြစ်ပေါ်စေရန်ဖြင့်ထိုကဲ့သို့မျက်လုံးနှစ်ဖက်မှသတင်းများကိုပေါင်းဆက်ပြီးအတိတ်အနဲ့ဇောက်ကိုအာယုံတိခြင်း death position ပေးနိုင်မှုသည်မျက်လုံးတစ်ဖက်ကပဲသတင်းအချက်အလက်များပေးနိုင်သည့်တိရစ္ဆာန်တို့၏အတိတ်အနဲ့ဇောက်ကိုအာယုံတိခြင်း death position ထက်အသာ၏တို့တော့မြင်းတမင်နဲ့ငါတို့လူမျိုးတရိတ်ဆန်တို့သည်၎င်းတို့ဥကောင်း၏ဘေးတစ်ပတ်စီတွင်မျက်လုံးများရှိပြီးမြင်ကွင်းကို360ဒီဂရီနီးပါးမြင်ရ၏ထိုကျယ်ပြန့်သည့်မြင်ကွင်းကိုမြင်ရမှုကလည်းမိမိကိုအန္တရာယ်ပြုမိသားရဲတို့ကိုအာယုံခံထောင်လိုက်ရန်ပိုပြီးခွင့်ရရစေပါသည်၎င်းတို့ကိုဖမ်းဆမိသားရဲတို့၏မျက်လုံးဆုံကမှုဥကောင်းရှိဘက်တွင်ရှိပါသည်ကျွန်တို့လူသားများကဲ့သို့ပင်ဖြစ်ပဝင်းကျင်တွင်ကိုယောင်ဖြောက်ထားသည့်မိမိသားကောင်ကိုခွဲခြားအာယုံခံရန်အတွက်ဒုတဲ့ပမာဏကိုအကဲဖြတ်နိုင်သည့်တလုံးတော့ဆွင့်ရှိကျွန်တော်တို့ဒီအရာဝတ္ထုတစ်ခုစီကိုနီးတဲ့နေအောင်ရွေးလာခဲ့ပြီဆိုရင်မျိုးလုံးနှလုံးမှာရတော့အချက်လက်တို့ဒီအတိတ်အနဲ့နဲ့အကွာအဝေးကိုဆုံးဖြတ်ရင်အထောက်ကူပေးပါသည်အရာဝတ္ထုနဲ့နီးကပ်လာလေလေကျွန်တော်တို့မျိုးလုံးနှလုံးမှာအတွင်းဘက်သို့ဆုလာလေဖြစ်ပါလိမ့်မည်တင့်လက်ညိုးကိုတင့်ရှစ်လက်မောင်းတစ်စုံဆန့်ထောင်ထားပြီးတင်နှာခေါင်းနဲ့နီးသည့်ဘက်ကိုနီးကပ်စွာတိုးတိုးလာပါမျိုးလုံးနှလုံးကိုအတွင်းဘက်ဆုရင်ညှိရသည့်မျိုးလုံးကြော်သားတို့ဤတင်ရပမာဏသည်အုံနောက်ကိုအကွာဝေးတွချက်ရင်တရင်အချက်လက်ဖြစ်အသုံးပြုပါလိမ့်မည်မျိုးလုံးတစ်ပတ်တည်းကရသည့်တရင်အချက်လက် monocular cues အမြင်လောကွာခြားမှုမျိုးလုံးတစ်ပတ်ဆုံရက်ညှိရမှုတို့သည်ဘောလုံးဝင်တကွင်းစာမကသည့်အကွာဝေးများကိုမှန်းဆဆုံးဖြတ်ရင်မလုံလောက်ပေ RL Gregory အဆိုရမီတာတရာထက်ဝေးသည့်အကွာဝေးရှိပြစ်မှတ်ကိုချိန်ရင်မျိုးလုံးတစ်ပတ်တည်းကပိုထိရောက်သည်ဟုဆို၏ကျွန်တော်တို့တွင်မျက်လုံးတစ်ဖက်တည်းကရသည့်တည်င်း monocular cues တွေရှိပါသည်။ပကြီးဆရာတွေကတော့အလားတူမျက်လုံးတစ်ဖက်တည်းကရသည့်တည်င်း monocular cues တို့ကို canvas ပေါ်တွင်စောင်းနှက်ကိုအာရုံမှားမြင်ခြင်း depth illusion တခုဖန်တီးရန်အသုံးပြု၏။ linear perspective ဆိုသည်မှာမြင်ပြန်နေကြောင်းသည်အဝေးကိုရောက်သွားလျှင်မုတ်ကုတ်ဆောင်ဝိုင်းတနေရာတွင်သွားပြီးဆုံသည်ဟုထင်မြင်ရသည့်နေရာမှာတစ်ခုဖြစ်သည်။ area perspective ဆိုသည်မှာ monocular depth cue တခုဖြစ်ပြီးအရာဝတ္ထုများသည့်ဝေးလေလေအနီးကအရာများထက်တင်ရှားပြတ်သားမှုနည်းလေလေဖြစ်အပေးကြောင့်ဆိုတော့လေထဲမှာဖုန်များနဲ့မြူများကြောင့်ဆိုသည့်အချက်ပေါ်အခြေခံထား၏တက်ရှာ gradient ဆိုသည်မှာမြင်ကွင်းမျက်နှာပြင်တက်ရှာသည်အရာဝတ္ထု၏အကွာအဝေးနှင့်အနီးအဝေးပေါ်လိုက်ပြောင်းလဲသွား၏နီးလျင်ကြမ်းပြီးဝေးလျင်ချောသည်ဆိုသည့်အချက်ပေါ်တွင်မူတည်သည့်မျက်လုံးတစ်ပတ်တည်းကရသောသတင်း monocular cues ခုပင်ဖြစ်အသက်ကြီးလျင်တင်သည့်ဓာတ်ပုံအနီးကပ်ရိုက်ချင်လိမ့်မည်မဟုတ်ပါပဲ interposition ဆိုသည့်နေရာမှသည်အခြားအရာဝတ္ထုတစ်ခုကိုကာစီပိတ်ကွယ်ထားသည့်အရာတစ်ခုအားပိုနီးသည်ဟုထင်ရခြင်းဖြစ်ပမ္မခကလက်ချာစတန်နော့ကိုဝင်လိုက်သည့်အခါပမ္မခ၏ပြောက်ကွယ်သွားသည့်အပိုင်းကိုတင်တတိထားမိမှာမဟုတ်တော့လဲလက်ချာစတန်ကတော့တင်နှင့်ပိုနီးလာသည်ဟုထင်ရပါလိမ့်မည်အယောင်များကိုအာယုံတည်ခြင်းကျွန်တော်တို့လူသားများသည်အမျိုးအစားတန်းနှင့်ချီသည့်အယောင်သွေးများကိုအာယုံခံစားသိရှိနိုင်ပေသည်ထို့ကဲ့သို့အယောင်သွေးများကိုအာယုံခံစားသိရှိနိုင်ခြင်းသည်မွေးရပါဆွမ်းရည်ဖြစ်မျိုးလုံးရစ်တဲ့ခါစမျိုးလုံးချစ်တဲ့ခါစကလေးငယ်များသည်လူကြီးများကအယောင်တို့ကိုခံစားနိုင်သလောက်၎င်းတို့လည်းခံစားနိုင်၏ထို့ကြောင့်မွေးကစားကစ၍ကျွန်တော်တို့တွေသည်အစိမ့်နဲ့လိမ့်မော်အပြာနဲ့အနီအဝါနဲ့ခဲအောင်တို့ရှိသည့်ကမ္ဘာလောကကိုမြင်နိုင်၏ထို့သောအယောင်များကိုခံစားသိမြင်ပုံနှင့်ပတ်သက်၍သိပ္ပံပညာဆိုင်ရာအငင်းပွားဖွယ်ကိစ္စတရဖြစ်နေ၏အယောင်များကိုခံစားမှုနှင့်ပတ်သက်သည့် theory နှစ်ရပ်ရှိ trichromatic three color theory နှင့် abundance process theory တို့ဖြစ်trichromatic theory ကိုသောမတ်စ်ယန်းကတင်ပြခဲ့၏၎င်းကအယောင်ဖွဲ့စည်းသုံးမျိုးရှိသည်အနီးအစိမ့်နှင့်အပြာတို့ဖြစ်သည်ဟုဖော်ပြ၏
Opponent's process theory go Ariel Haring ga tin pya khei. Lagaung ga mu ayang phwe si tou myo shi bi, apya awa ani asain ne anat phyu lo phit di chou yi. Color after effect so di ma. Ti ja yang de khu go a chain chan myet swa sai ji bi di ka, myin ya di ayang yi pou yin mya go so lo yi. Atak ga theory na khu anat opponent's process theory ga mhan han yi. Tou do sen se a phit na khu long ga mhan ja ba di. Dan kwa 64 khu ne twin George Wa ga Messi Milan Borin, Longchon Bonse, Kong Musa Domu Shibi, Lagondo Didima, Koban Yong Chese, Photo Pigman Yashi Jong, Teu Piake, Yong Chese, Pigman Musa Kuma, Apia Yango Domi. Wene, the chain ne lau mami. RL Device D, Ami Yonka Neftone, Ona go Satadi Lemian Rishido, Serugo, Electrophysiological, Matamia Delia Shibedi. Device D, Ona y Telmas Niari, Sanjay Babozane, a Yonogo. တုံ့ပြန်သည့်ဆဲလ်များကိုရှာဖွေတွေ့ရှိခဲ့သည်ထို့ကြောင့်သီအိုရီနှစ်ခုစလုံးကမဟန်ရှိသည်ဟုဆိုရခြင်းဖြစ်ထရိုက်ခရိုမက်တစ်ပုံစံအရမြင်လွန်အဆက်လုံးချုံပုံဆဲလိုရင်းအယောင်ကိုပရော့ဆက်လုပ်ပြီးတဲလီမန့်စ်နှင့်အမြင်အောင်နက်ဗျော်ရိုရဲ့အဆက်တွေမူအော့ပိုနက်ပရော့ဆက်ပုံစံဖြင့်အယောင်များပရော့ဆက်ကိုလုပ်ပေးသည်အယောင်ကန်ခြင်းကာလာဘလိုင်းနက်စ်နှင့်အယောင်အားနေခြင်းကာလာဝီကနက်စ
ပြီးတော့ကျွန်တော်တို့ရဲ့အမြင်အယုံခံဆဲတို့ဒီအချောင်းပုံရော့ဆဲများတာပါပြီးလုံးချုံပုံခုံးဆဲများမပါလာပဲထို့ကြောင့်သူတို့အတွက်အရာဝတ္ထုများကိုကြည့်တဲ့အခါအဖြူမဲနဲ့မိခိုးရောင်ရှိတ်ရှိတ်များတာမြင်ရည်၎င်းတို့မြင်ရသည်ကကျွန်တော်တို့အဖြူမဲရုပ်ရှင်ကားကြည့်ရင်မြင်ရတာမဖြစ်မိုနိုခရိုမက်တိုဒီတွေ့ရခဲ့ပါသည်ပို့တွေ့ရများတီကတော့အယောင်အယုံခံစားနိုင်စွာနည်းတည်တူကာလာဝီကနက်စတွေပင်ဖြ
မည်သူတို့ကတော့၎င်းတို့တွင်တွ့ကြုံပုံရောင်းချက်၁၁မျိုးပါမလာသည့်သူများဖြစ်ထို့ကြောင့်၎င်းတို့သည်အနီရောင်လားသို့မဟုတ်အစိမ်းရောင်လားမခွဲခြားနိုင်မီအတွေ့ရနေတော့လဲအဝါနဲ့အပြာကိုမခွဲခြားနိုင်သူများလည်းရှိပါသည်အယောင်ကိုအယောင်သိနိုင်မှုအားနေသည့်သူများလည်းတချို့သောအယောင်တွေကိုအယောင်တို့၏လိုင်းလျားပေါ်တွင်မူတည်ပြီးခွဲခြားမှုမလုပ်နိုင်သည့်အတွက်ကြောင့်၎င်းတို့သည်တောက်ပမှု brightness information ပုံမှန်သာမိခိုရ၏ဥပမာအနီအစိမ်းဒိုင်ခရိုမက်တစ်ယောက်သည်အစိမ်းရောင်မီးပွင့်ပြနေသည်ကိုအနီရောင်နှင့်မခွဲခြားနိုင်သည့်အတွက်ကြောင့်အစိမ်းရောင်၏ပိုပြီးတောက်ပမှုနှင့်အနီရောင်၏ပုံမှောင်နေမှုပေါ်တွင်မူတည်ခွဲခြားရ၏သို့မဟုတ်မီးပွင့်တွင်နီဝါစိမ်းမီးချက်ပြများ၏အစီအစဉ်နေသားကိုမှတ်သားမှုနှင့်ခွဲခြားရသည်အယောင်ကန်းခြင်း color blindness နှင့်အယောင်အားနေခြင်း color weakness များသည်နေ့စဉ်ဘဝနေထိုင်မှုအတွက်ပြဿနာဖြစ်စေ၏အနီနှင့်အစိမ်းကိုမခွဲခြားနိုင်သည့်သူတို့ကိုစစ်တပ်ထင်းတွင်တာဝန်နှင့်အစဉ်တန်းနေရာပေးရန်ကန့်သတ်ထား၏အဘယ်ကြောင့်ဆိုသော၎င်းတို့မှာတခြားလေရင်တစ်စီးသို့မဟုတ်တမော်တစ်စီးဆင်းကပ်လာမှုထွက်ခွာသွားမှုများကိုပြောနိုင်မှာမဟုတ်ပေလေရင်တောင်ပန်များတမော်ဥပိ္ပဘက်ဘယ်ညာကအယောင်များအချက်ပြများကိုမသိနိုင်လို့ပင်ဖြစ်အစိမ်းအောင်ကညာဘက်အနီအောင်ကဘဲဘက်ဆိုသည့်အချက်ပြများရှိ၍ဖြစ်အယောင်အယုံသိမှုနှင့်ပတ်သက်သောလေ့လာမှုများအယောင်အယုံသိရှိမှုနှင့်ပတ်သက်သည့်လေ့လာမှုများသည်လက်တွေ့အသုံးချ၏ဥပမာမိသက်ကားအယောင်ကိုပြောခိုင်းရင်တင်မြင့်သည့်အယောင်ကိုတွေးမြင်မိမလဲလူများစုကတော့အနီအောင်ဟုဖြစ်လိမ့်မည်သို့သောနောက်ထပ်မိသက်ကားအစ်တင်များကိုအစိမ်းနှုတ်ယောင်အဝါယောင်သို့မဟုတ်အဖြစ်အောင်စစ်တွေတုတ်လာကြပေသည်အဘေကြောင့်ဆိုသောရေးရောင်တို့သည်ညရင်ရောနေမှာပါကောင်းစွာမြင်နိုင်မှုတူညီကြသည်ကိုသုတေသနများကတွေ့ရှိခဲ့ကြပြီ။အဝေးကလင်းရောင်ကိုလွယ်ကူစွာကြည့်မြင်ခံမရန်အယောင်တူထားပေသည့်ထက်အယောင်တယောင်ကအနီးအယောင်တယောင်ကအပြထားပေသည့်ကပိုကောင်းသည်ဆိုသည်ကိုသုတေသနတစ်ခုကတွေ့ရှိခဲ့ပါသည်။၎င်းသုတေသနအရလက်ရှိအရေးပေါ်ရင်တို့၏အမိုးပေါ်တွင်ထားသည့်အနီးရောင်နှင့်အပြရောင်ထားခြင်းအတွက်ဘေးကင်းလုံခြုံကောင်းမွန်သည့်အကြောင်းရင်းလည်းရှိပါသည်။အနီးရောင်သည်အလင်းရောင်နည်းသည့်ညချိန်တွင်ပိုမြင်နိုင်ပြီးအပြာရောင်သည်အလင်းရောင်တောက်ပသည့်နေ့အချိန်တွင်ပို့ပြီးမြင်နိုင်ဖြစ်တခြားလေ့လာမှုများကလည်းကွန်ပျူတာဗီဒီယိုမျက်နှာပြင်ပေါ်တို့ကပုံနှင့်အယောင်များနှင့်ပတ်သက်၍လေ့လာကြ၏လူတို့သည်အဖြူအမဲဆိုလိုသည်ကအဖြူအောင်နောက်ခံတွင်စလုံးမဲဖြင့်ရေးလင်ပုံမြင်လွယ်မည်ဟုမျှော်လင့်ထားကြ၏လေ့လာမှုအရအဖြူအောင်နောက်ခံတွင်ပရင်းရောင်သို့မဟုတ်အစင်းရောင်စလုံးနှင့်အပြာနောက်ခံတွင်အဖြူစလုံးကပို့ပြီးဖက်ရတာလွယ်သည်ဆို၏ဤများစွာသောအာယုန်သိမှုဆိုင်ရာလေ့လာမှုတို့ကကျွန်တော်တို့ဤနေ့စဉ်ဘဝကိုပို့ပြီးဘေးကင်းလုံခြုံရန်ပို့ပြီးတောင့်တတဖြစ်စေရန်ဖန်တီးပေးပါသည်ရွေးရှားမှုကိုအာရုံတည်ခြင်း motion perception ကျွန်တော်တို့ဤနေ့စဉ်ဘဝရှင်သန်မှုအာရုံတည်မှုဆရာစူးစိမှုတို့အတွက်နောက်ထပ်အရေးကြီးသည့်အချက်တစ်ခုမှာရွေးရှားမှုကိုအာရုံတည်ခြင်းအကြောင်းပင်ဖြစ်ပဝင်းခြင်းမှရွေးရှားမှုတို့ကိုတုံ့ပြန်ပြီးကျွန်တော်တို့တွေသည်
ဘေးအန္တရာယ်များကိုကြည့်ရှောင်နေမိမိစီဝင်လာမိကားအန္တရာယ်ကိုကြည့်ရှောင်ကောင်းရှောင်ရမည်ဇေဒန်ထဲတွင်ကိုယ်စီပြိုဆင်းလာမိလူစုလူဝေးကြီးကိုရှောင်ရကောင်းရှောင်ရမည်အဘောကပြုတ်ကျလာမိပန်းအိုးကိုရှောင်ကောင်းရှောင်ရမည်စသဖြင့်ဖြစ်နိုင်တခါတရံတွင်ကျွန်ုပ်တို့၏အာယုံတိမှုဆံရဖြစ်စဉ်များသည်အရာဝတ္ထုများတကယ်ရွေးရှားမနေပဲစိတ်ကရွေးရှားနေသည်ဟုထင်ရသည့်စိတ်၏လက်စားခြင်းကိုခံရ၏ထို့ကြောင့်အစစ်မှန်ရွေးရှားမှု real motion နှင့်ထရမြင်ရရွေးရှားမှု afferent motion တို့ကြားခွဲခြားနိုင်ရန်လည်းအရေးကြီးပဲသည်အစစ်မှန်ရွေးရှားမှု real motion အရာဝတ္ထုတို့တကယ်အစစ်မှန်ရွေးရှားနေသည်ကိုအာယုံတည်ခြင်းသည်ထိုအရာဝတ္ထုများကလည်းအမှန်တကယ်ပင်ရွေးရှားနေ၏ဖြစ်အစစ်မှန်ရွေးရှားမှုကိုအာယုံတည်ရာတွင်အခြေခံအဖြစ်နည်းလမ်းနှစ်ခုရှိ1မျက်လုံးမြင်လွား retina ပေါ်တွင်ပုံရိပ်ကရွေ့သွားမှုနှင့်2ရွေးရှားနေသည့်ပစ္စည်းလမ်းကြောင်းနောက်ကိုလိုက်ပြီးမျက်လုံးကကြည့်မှုကြောင့်ဖြစ်ဟူဘယ်နှင့်ဝီဆယ်1968တို့၏လေးလာမှုကရွေးရှားမှုကိုအာယုံသိပုံအကြောင်းရှင်းပြ၏၎င်းတို့သုတေသနအရဩနောက်၏ visceral cortex ရှိဒေါင်များမြင်းပြောင်များကိုအာယုံခံနိုင်သည့်အာယုံခံ cell များကဲ့သို့ပင်မြင်လာတစ်ချောက်ပုံရိပ်တွေရွေးရှားနေမှုကိုအာယုံခံထောင်လန်းနိုင်သည့်ရွေးရှားမှုအာယုံခံ cell များရှိသည်ဟုဆိုပါသည်နောက်ထပ်ရှင်းလင်းချက်တစ်ခုမှာမျိုးလုံးမြင်လွား၏အလယ်ဗဟိုတွင်ရှိသည့် fovea ကပုံရိပ်တွေရွေးရှားနေသည်ကိုကြည့်နေမှုအားစက်ထင်းထားရင်အုံနောက်ကမျိုးလုံးကြော်သားတွေစီအချက်ပြတို့ပို့တည်ဟုဆို၏ဤကဲ့သို့ရွေးရှားမှုကိုခြေရခံခြင်းမှနေရွေးရှားမှုကိုအာယုံသိရန်နောက်ထပ်သတင်းအချက်လက် Q များပေးပါသည်လူများစွာမှာကားနှင့်ယထားတိုက်မှုများကြောင့်အထူးသဖြင့်ယထားလာနေသည်ကိုအချက်ပြသည့်ကိရိယာတို့ရှိနေခြင်းမှပင်သိဆုံးရ၏အဘယ်ကြောင့်ဒီလိုဖြစ်ရပါသလဲသင့်နေဖြင့်ထိုကားသမားတို့သည်ယထားအော်ဆွဲတံကိုမကြားလိုက်လို့ယထားကရှေ့မီထိုးတာမမြင်လိုက်လို့တော့မဟုတ်တော့ဘူးလို့စဉ်းစားကောင်းစဉ်းစားမိပါလိမ့်မည်သို့သောအသေးချာစစ်ဆေးကြည့်ရသည့်အခါကားမောင်းသည့်သူတို့သည်ယထာလာနေသည်ကိုသိသည်အချက်ပြများကိုလည်းသတိထားမိသည်သို့သော၎င်းတို့ကိုလစ်လျူရှုလိုက်ရင်ဆုံးဖြတ်မိကြသည်အဘဲကြောင့်ဆိုသော၎င်းတို့သည်ကြီးမားသည့်အရာဝတ္ထုများမှတေးသည့်အရာဝတ္ထုများထက်ဖြည်းဖြည်း၍သည်ဟုထင်သွားမိ၍ဖြစ်၎င်းတို့၏ဥကောင်းများမျက်လုံးများကရွေးရှားမှုကိုခြေရခံကြည့်နေသောညလဲယထာ၏ရွေးရှားလာနေမှုမှာတကယ်လာနေသည့်နှုံးထက်နှေးမိဟုထင်နေကြ၏ဤအချက်ကကျွန်ုပ်တို့အာယုံသိမှုကိုလွဲမှားသွားစေသည့်အတွက်ယထာနှင့်ကားတိုက်မှုတို့ဖြစ်ကြရ၏ထဲရမြင်ရရွေးရှားမှု apparent motion တကယ်စင်စစ်ရွေးရှားမှုတစ်ခုမှမရှိဘဲနဲ့လဲတကယ်ရွေးရှားနေသည့်မျိုးအာယုံသိနိုင်ပေသည်တင်သည်အမောင်ခန်းထဲတွင်ထိုင်နေမည်ဆိုပါစို့ဘေးချင်းရှင်လျက်တည်ရှိသည့်မိကြောင်နှစ်ခုတစ်ခုပြီးတစ်ခုလင်းသွားသည်ကိုကြည့်နေမည်ဆိုပါကမိကြောင်တစ်ချောင်း၏အလင်းရောင်သည်တခြားမိကြောင်တစ်ချောင်းစီတုံ့ပြန်လူလာကူးနေသည်ဟုမြင်ရပါလိမ့်မည်ဤရွေးရှားမှုကို stroboscopic သို့မဟုတ်5 phenomenon ဟုခေါ်ပါသည်။ဤအယုံမှမှု illusion သည်ရွေးရှားနေသည့်နေရုံလဲစစ်ဆိုင်ပုံများရုပ်ရှင်ကားများကိုဖန်တီးပေး၏။ရုပ်ရှင်ပိတ်ကားပေါ်တွင်ကျွန်ုပ်တို့မြင်ရသည့်အရာများမှာစစ်စစ်အဖြစ်လျင်မြန်သည့်နှုံးထားနှင့်တစ်ခုပြီးတစ်ခုဇက်တိုက်ပြနေသည့်ပုံရိပ်ငြိမ်တို့၏အတွဲလိုက်တောက်ပမှုတွေပင်ဖြစ်။ရှေးကဖြူမဲရုပ်ရှင်ကားများဟုံးမှုပြီးများမှာဆက်တော့မြင်ရပြီးကြည့်ရသည်မှာမချုံးမွေပင်။အကြောင်းမှာပုံရိပ်ငြိမ်များကိုတစ်စက္ကန့်လျှင်16ပုံနှုံးနှင့်ထိုးပြပြသွားပြီးဖြစ်။ကတဲ့ရုပ်ရှင်ဖိလင်များကမူတစ်စက္ကန့်လျှင်24ပုံနှုံးထိုးပြပါသည်နောက်ထပ်ထင်ရမြင်ရရွေးရှားမှုပုံစံတစ်ခုမှာ autokinetic ရွေးရှားမှုပင်ဖြစ်ဤထင်ရမြင်ရအမျိုးအစားရွေးရှားမှုသည်ငြိမ်သက်နေသည့်အလင်းရောင်တစ်ခု single stationary light သို့မဟုတ်အရာဝတ္ထု object တစ်ခုကရွေးရှားနေသည်ဟုအာယုံသိခြင်းပင်ဖြစ်သည်သင်သည်လောကအမောင်းချထားသည့်အခန်းတစ်ခုထဲတွင်အခန်းစွန်က dim light အဆက်ပြောက်သေးသေးလေးတစ်ခုကိုမြင်ရသည်ထိုအလင်းရောင်လေးကိုစက္ကန့်အနည်းငယ်စိုက်ကြည့်နေသည့်အခါ၎င်းလင်းအောင်လေးမှာအမျိုးမျိုးပြောင်းလဲပြီးဟိုဒီဒီပတ်ချလဲရွေ့နေတယ်လို့မျိုးထင်မြင်ရပေသည်ယင်းမျိုးစားထင်ရမြင်ရရွေးရှားမှုဖြစ်ရခြင်းမှာအလင်းအောင်လေးသည်တကယ်ပင်ငြိမ်နေသလားဒီကိုတင့်အားပြောရန် cues information များမရှိဖြစ်၎င်းပြင်မျိုးလုံးကြက်သားများကိုအုံနောက်မှနေအလင်းအောင်အပြောက်ကလေးကိုကြည့်ထိုင်ရန်မိန့်ပေးခြင်းကိုနာခံဖို့စ조사ရာကနေမျိုးလုံးကြက်သားများပဲ့မန်းနှွမ်းလျက်မှုဖြစ်စေ၍ဖြစ်ဤအယုံမှမှုသည်ရှေးခါကညချိန်ပြန်တမ်းရသည့်လင်းရင်ပိုင်းလော်များအတွက်လေယံမီနစ်တောင်မန်တို့တွင်တက်ထားသောအချက်ပြမီတို့၏အနေထားကိုဆုံးဖြတ်ခံမရရင်လုံခြုံမှုပြဿနာတစ်ခုဖြစ်ပေါ်စေခဲ့၏အခုခါလေယံတောင်မန်နှင့်အမီကအချက်ပြမီတို့မှာမိတ်တုံမိတ်တုံလင်းဒီကိုတင်တရီထားမိကောင်းထားမိပါလိမ့်မည်ထိုကဲ့သို့မိတ်တုံမိတ်တုံဖြစ်အောင်ဖန်တီးထားခြင်းဟာ autokinetic illusion ကိုရော့ကျအောင်လုပ်ထားခြင်းဖြစ် UFO များအကြောင်းဖော်ပြရရင်တွေ့ရသည့်အရာတစ်ခုမှာအလင်းမြန်၍နိုင်ပြီးလေပတ်ပြန်တတ်နိုင်တဲ့ဆိုသည့်ထူးခြားသည့်စွမ်းရည်ဖြစ်ညမောင်တဲ့တွင်ဖျားချနေသည့်ရောင်ချီတန်းကလေးကို autokinetic illusion တစ်ခုကနေ UFO တစ်ခုအဖြစ်မိမိစိတ်အာရုံတွင်ပြောင်းသွားနိုင်သည့်ဖြစ်ရပ်ကိုသင်ဆက်ဆက်နားလည်ကြည့်နိုင်ပါလိမ့်မည်။အာယုံတည်ခြင်းဖြစ်စဉ်တွင်ပါဝင်သည့်
အတိတ်ပဲဖွင့်ခြင်း interpretation အယုံခံများစီတို့ဝင်လာသည့်သတင်းချက်လက်များကိုရွေးချယ်အမျိုးအစားခွဲ၎င်းတို့ကိုအဆင့်ပုံသဏ္ဍာန်များဖြင့်စုစည်းပြီးသည့်အခါအုံတော်သည်ထိုသတင်းချက်လက်များကိုကမ္ဘာလောကအကြောင်းရှင်းပြရန်ဆုံးဖြတ်ချက်များချရန်အသုံးပြုပေသည်အယုံသိမှု၏နောက်ဆုံးအဆင့်ဖြစ်သည့်အတိတ်ပဲဖွင့်ဆိုခြင်း interpretation ပေါ်ကျွန်တော်တို့၏ရှေးဦးကလေးဘဝအတွေ့အကြုံမျှော်လင့်ချက်ယဉ်ကျေးမှုပုဂ္ဂလဒိဋ္ဌံစိတ်ဆော်မှုကိုယ်ကပေါင်းစသည့်အချက်များစွာကလွှမ်းမိုးပါသည်ရှေးဦးဘဝအတွေ့အကြုံ health and hang 1963 health and hang 1963တို့သည်ကြော်ကြားသည့်စမ်းသပ်မှုတစ်ခုဆောင်ရွက်ခဲ့ပြီးအာယုံသိမှုဆိုင်ရာဖွံ့ဖြိုးမှုအပေါ်ရှေးဦးကလေးဘဝတည်ယူမှုအတွေ့အကြုံတို့ကလွှမ်းမိုးကြောင်းပြသခဲ့ပါသည်ယင်းသူတွေသည်များသည့်ကြောင်ကလေးအကောင်20ကိုလုံးဝမောင်းနေသည့်အခန်းထဲတွင်ထည့်မွေးထားပြီးတနေ့ကိုတနအိမြတ်သာ၎င်းကြောင်လေးများကိုအလဲရောင်ထဲတွင်မြင်ခွင့်ပေးထား၏ထိုတနအိချိန်တော်တွင်ကြောင်ကလေးအုပ်စုတစုကိုမြင်းကကြိုးစင်သလိုဆိုင်းကြိုးဖြင့်ခန္ဓာကိုယ်ကိုချီနှောင်ဆိုင်းထားပြီးနှွားကိုစုံမှတက်လဲစေသလိုမျိုးကရိယာတွင်စဝိုင်းပုံစံနှင့်လမ်းလျှောက်ခွင့်ပြုထား၏နောက်ထပ်ကြောင်ကလေးအုပ်စုကိုတော့လမ်းလျှောက်မခိုင်းဘဲစုံနေတထားသည့်ပုံးလေးထဲတွင်ထည့်ထား၏လမ်းလျှောက်သည့်ကြောင်လေးကလှုပ်ရှားသည့်အတ္တသမားပုံးထဲမှနေရသည့်ကြောင်လေးမှမလှုပ်ရှားသည့် passive သမားဆိုပါစို့ကြောင်ကလေးများကိုနောက်ပိုင်းတွင်အမောင်ခန်းထဲမှနေလွတ်ပေးလိုက်သည့်အခါအတ္တသမားကြောင်ကလေးများသည်ပုံမှန်အမြင်ဆိုင်ရာအာယုံသိမှုရ၏အရာဝိတ္ထုတို့သူတို့မျက်နှာနားကပ်လာပါကမျက်တောင်ပုတ်ခတ်ပုတ်ခတ်လှုပ်၏မဆောက်မှုကိုခံစားမြင်တွေ့နိုင်သည့်ခရိယာ visual cliff ဖြင့်နတ်တိဘက်ကိုရှောင်ရှားနိုင်၏သို့သောပတ်သက်သမားကြောင်ကလေးများကမူအတ္တသမားကြောင်ကလေးတို့၏အပြုမှုမျိုးတွေမပြပေသို့သောလွတ်လွတ်လပ်လှုပ်ရှားပြီးရန်နှင်းငယ်ကြာသည့်ခါတွင်ပုံကလေးတွေတွင်လိုက်စီးနေခဲ့ရသည့်ပတ်သက်သမားကြောင်လေးတို့သည်လည်းသူတို့၏အတ္တသမားအဖော်များကိုလိုက်မိလာခဲ့ပေသည်။အာယုံသိမှုဆံရမျောလင့်မှုယခင်အတွေ့အကြုံ၏အာနိသင်ကျွန်ုပ်တို့စီဝင်ရောက်လာသည့်သတင်းချက်လက်များသည်အစစ်အမှန်ဖြစ်တော်လဲထိုသတင်းချက်လက်များပေါ်ကျွန်ုပ်တို့အာယုံသိမှုကိုမိမိစိတ်ထဲထင်မြင်မျောလင့်စဉ်းစားထားမှုများကလည်းလွှမ်းမိုးပါလိမ့်မည်။သင်အာယုံသိမှုသည်တစ်ထင်မြင်မျောလင့်မှုအပေါ်တွင်လည်းမိခိုရကြောင်းအောက်ဖော်ပြပါတပ်ပုံများဖြင့်စမ်းသပ်ကြည့်နိုင်ပေသည်။အောက်ကပုံများတွင်ထူးခြားချက်တစ်ခုခုသင်မြင်ပါသလားမျက်နှာတွင်မြင်အားလုံးမှာဇောက်ထုတ်မြင်ရသည့်အခါမှန်ကန်သည့်အနေထားတွင်ရှိသည်ဟုမြင်ရရန်ရှိသို့သောဇောက်ထုတ်ကနေအတက်ပြန်ကြည့်သည့်အခါတင်မျောလင်ထားမှုမှားသွားကြောင်းတွေ့ရှိရပြီးအံ့အားသင့်သွားပါလိမ့်မည်ပုံ40ကိုကြည့်ပါအာယုံသိမှုဆံရတင်မြင်မျောလင်ထားမှု၏ခိုင်မာသည့်လွမ်းမှုမှုတစ်ခုကိုအထူးသဖြင့်မတဲကွဲသည့်ပုံတို့ကိုကြည့်မြင်သည့်အခါတွင်လည်းသတိပြုနိုင်ပါသည်ပစုံတယောက်တော်ဝင်မိသားစုအကြောင်းကိုဆွေးနွေးနေချိန်မှာတင့်ကိုအောက်ဖို့ပြပါပန်းအိုးရုပ်ပုံကိုပြမည်ဆိုရင်တင့်နေနဲ့မျက်နှာနှစ်ခုကိုအရင်မြင်ကောင်းမြင်ပါလိမ့်မည်။ရင်းနောက်တွင်မှပန်းအိုးပုံကိုမြင်ကောင်းမြင်ပါလိမ့်မည်။အောက်ပါတဲ့ပုံကိုကြည့်ရင်ကြွေပန်းအိုးပုံကိုမြင်ပါသလား။ဒါမှမဟုတ်အလင်းရောင်ကိုနောက်ခံပြူထားသည့်လူမျက်နှာနှစ်ခုကိုမြင်ပါသလား။ရှေ့ဆံမျက်နှာတွင်ရှင်းပြခဲ့သည့်အတိုင်းတင်းအာယုံသိမှုဆံရမျှော်လင့်ချက်ကကြွေပန်းအိုးကိုရုပ်ပုံဖစ်ကအဖြစ်အမြင်ခိုင်းသလားဒါမှမဟုတ် background ဖြစ်အမြင်ခိုင်းသလားဆိုသည့်အပေါ်မိခိုပါလိမ့်မည်။လူတိုင်းသည်အာယုံမားများကိုမြင်နိုင်ပါသလားယဉ်ကျေးမှုအမျိုးမျိုးနိုင်အားလက်ရက်ရှိရုံးပိရက်ဒလိထုံးစံဘာသာရေးလူမှုအခန်းကဏ္ဍအဖွဲ့အစည်းစီးပွားရေးအဖွဲ့အစည်းစသည်တို့လည်းအမျိုးမျိုးကွဲပြားခြားနားခြင်းရှိပေသည်သို့တော်သေးချာသည်ကတော့တင်းဒီမိုးတစ်တော်တို့ရှိသည့်အရက်ကလာဒီပင်ဖြစ်စေရုရှားနိုင်ငံ၏ဝေးလံသည့်ရွာလေးတရွာကလာဒီပင်ဖြစ်စေနာဂတောင်တန်းကလာဒီပင်ဖြစ်စေကမ္ဘာပေါ်ကတခြားသူတို့အာယုံမား illusion တစ်ခုကိုကြည့်မြင်သည့်အခါ၎င်းတို့သည်လည်းရင်းအာယုံမားများကိုတင်ခဲ့တို့ပင်မြင်ပါသလားအောက်ဖော်ပြပါပုံများကိုကြည့်ပါ၎င်းတို့သည်ထင်ရှားသည့်အမြင်ဆိုင်ရာအာယုံမှ visual illusion သုံးခုဖြစ်ပေသည် center parallelogram ပုံ၏အပေါ်တောက်နှင့်အောက်တောက်များကိုဖျက်ဆွဲထားသည့်တောက်ပြင်းမြင်းများမှာအလျားအဖြစ်အတိအကျအတူတူပင်ဖြစ်ပါသည်သို့သောကမ္ဘာတစ်လောကလူများစုသည်ဘယ်ဘက်ကတောက်ပြင်းမြင်း A ကပိုရှည်သည်ဟုထင်မြင်ကြပေ၏ horizontal vertical illusion အလျားလိုက်တောက်လိုက်မြင်းအာယုံမှတွင်၎င်းမြင်းတို့သည်အရှိပမာဏအတူတူဖြစ်သည့်အခါမှပင်တောင်းလိုက်မြင်းကအလျားလိုက်မြင်းထက်ပိုရှည်သည်ဟုခံစားကြ၏ပုံ 4.12 ကိုကြည့်ပါမူလာလယံ illusion မူလာလယံအာယုံမှတွင်တောင်းလိုက်မြင်းနှစ်ကြောင်းမှာအလျားအတူတူဖြစ်၏သို့သောလူအများစုမှာညာဘက်မြင်းကပိုရှည်သည်ဟုခံစား၏စီကောနှင့်အဖွဲ၏လည်လာမှုအရမြို့ကြီးတွင်နေသည့်စန်းသက်ခံတို့သည်ဝိလံကောင်ပြားသည့်ဇနပုတ်ကလူတို့ထက်မြင်းကြောင်များကြားထဲကကွဲပြားမှုကိုပိုပြီးသိမြင်ခံစားသည်ဟုဆိုပေသည်။ယင်းသူတဲ့သူတို့သည်ယခင်တွေးဆခဲ့သည့်တွေးဆချက်၃ကိုအသုံးပြုပြီးလေးလံမှုရလဒ်များကိုရှင်းပြခဲ့ခြင်းဖြစ်၎င်းတွေးဆချက်၃ခုမှာ၁
the carbonate walled hypothesis. Ne, the front horizontal foreshortening hypothesis. Though the two dimensional media hypothesis do be pibedi. Ataka bonakugo nashi jiba. The carbonate walling ne di, duro di, ayoma, illusion of bobi kanzai. A bejan sodo, lagano di, down chin down chin miago. To get a baloga or go sapu di aya. Lamia, lansomia, lay down bon sao miapche, ayon di me. Mimia nedi bonjin, jimmy jadi. Toyas and a boat in Nitan du Miagamu, down yin down gemia, Mimiago, with two maple miapie, as she goes, she dang jimmy. The cabana, walled hypodesigaro, Muipia jimian and Nitan jibi, Santa Canoga. Santa prele lugrane, a beja, ayon mamiago, bumiendre, shimbiai. Mujida cabana warren Nitan di Durodi. Ayoma illusion of Bobby Kanzai. A bejan sodo, Lagano di, down gin down jerogo, to get about Logago goes up to the ya, Lamia, Lansomia, little bo saumia pie. Ion di ebempi. Yen yarogo, Lagano di, shoot out mumu ma, Jimmy di agency no epi. Doyas and about in the time to Rogaro. Down gin down gemia, mimiago, with two maple mia pie, as she goes, she done, Jimmy jai. Sana brele logran, Tompia minogo, Takuga takuta, shady who. My ion timi, Mahobe. A bejan sodo, Lagonuma, Yubia Lumiane, a two do dot twitchel, machine pin pee. The friend horizon a full shortening theory gamu. Don't like Mimiane, a lia like Mimiapo, Paja, my ion di lessodigo, Shimbiabai. Yubia and Gibin di Drodi, Mibin Boga, Minyo Shimiago, Bome Minjavi pee. Ubama, Hanwe Langa Mimia, Dodimo, Divi Boga, Magazine Boga, Tabawa Lamia, Sadapin, Bome Minija Drodi. Down like Minodi, a dollish shady, minshi meow, goes up uni ninety so di, then you move to Jong Shijawai. Tojang Mibi Mori, Lagano Sima, a wiggle lance at Hadi, Minjani, Lagano drag to get Min and Nashani, Missy Minna Borin, a she bango, da baby, now bango, chump sweat Hadi Bomiapie, Miazi. Tojang, down like Mimadi, Alia Apie, Lagone Mienne to repeat, Galapia Mimia tapo shady who, Ion Kanzabi, Sanaboni to retap Bobi, Ion Mamia. Mia Jin Pitti Hu, Shemia Jai. Daddy Adrisaja Pitti, the two dimensional media hypothesigamu. Mubia in Jemuga, Lurodi, Sakumia, TV Minabimia Ghetto, Piadi Minabinore, Napamia Yawitumia, Chemo Piatayan, Don Bijadi, so the Chaka, Senda La Jepi. Mulanaya Pone, Taumiago Piadi near Miani, Chemo Piatan, the Ghetto P. Bebega Mijan Jama, Jidu Tamani, a wiggle to Tati, a sea damia, all lines miani, down the round pit, minjai. Nabe Mijangamu, Jidu Sido, Uti, Doce Ladi, a sea damia, all line miani, down mia pimi. A nia bongo, a wigga bonta, miato apin, Jibi sweaty at Jango. Ya, I am worrying, Badi, Domia, Namulondi, a dududomian aboring, Jayamu Jango. Mubia in Jemuga Rodi, Nabega bongo, Bebega bonta, Boshedi who. Kanzabedi. Yobomia, Tabomiane, Bobi, a drijon, shilili. Mulanaya, Iomago, Bokanzaya, anyway, shilili, pipalimi. Mimi Gurai says of mu, personal motivation. Goga bound, frame of reference. Tinodo Bago, Ion Dirale, so deep. A day by points of mu pisembo, not a lamo di chagaro. Mimi same as Amumia, says of Mumiane, Goga bound, no bimpi. Ion Dimusa, you chemu pisem. Selection bros at night, Popia Ked Gedoway. Genodo do Jesse Loemia, Seven Zamumadi, Genodo Yuce Ion Sammy Yago, Toya Lamui. Ubama, Stephen, Bashene, Wellstra, Tangua Cronosatidoga. Lazy people are no sort, Hadi. Yau Jamiao, a mutamidoi, Double Mia Gapia Kayare, Toto no sort Hajima Kayadi, Yau Jamia de Bobby, a mutamidu about Lapa Jo, a Gapia de Usuadi. Toto Mia Moody. Camaro Eddie Mingaline, to get Delo Yame who, to Bjord Hadi. Yojamian and Bobby people said he who, so badi. Tojang Yojaroi, Lenzi go no so beat Hadiaga. Lagam Yodmiane, Delo Yami who built Hadi Zagajang, Seven Zadwa Zedika. Dabongo Gapia Murin, Ladi, Suesa Mushidi Bado, Menada be a Gapia Tazi. Genodoi Gogaba, frame of reference Gale, Lu, a chine, a Yawitu Miapo, Genodoi Iondimugo, Lamo Zevadi, a Mudadiago Lamo Zevadi, a Mudadiago, a Mudumidui Dabongo Gibi. A gapia kindika, Ladi who a gapia gampia balimi. Gogazia, Messrs. America me debongo, Audrin Tabi, a gapia silly no, Sosoga Mudumima, Malabu who, Chickampia dalimi. Say Nelo Ion Dimu, Extra Sensory Perception, ESP.
စိတ်နှလုံးအာယုံတိမှု ESB ဆိုဒီမှာတာမန်တိနေသည့်အရာများကိုကြော်လွန်အာယုံတိနိုင်သည့်စိတ်ဆွဲရည်များအာယုံတိမှုများကိုရည်ညွှန်း၏ ESB တွင်ထက်တယ်လီပက်သည်စိတ်ချင်းဆက်သွယ်မှု2 Cleverance အကြားမြင်ရခြင်း3 Precognition ရှေ့ဟောဖြစ်ခြင်း4ဆိုက်ကိုကနက်စက်အရာဝတ္ထုများကိုစိတ်ဖြင့်ရွှေ့ခြင်းတို့ပါဝင်တယ်လီပတီဆိုဒီမှာတခြားသူတယောက်၏စိတ်ကိုဖတ်နိုင်သိနိုင်သည့်စွမ်းရည်ကိုရည်ညွှန်း Clairvoyance ဆိုဒီမှာတာမန်အာယုံဖြစ်မရနိုင်သည့်ဖြစ်ရများအရာဝတ္ထုများကိုအာယုံသိနိုင်သည့်စွမ်းရည်ဖြစ် Precognition ဆိုဒီမှာအနာဂတ်ကိုဟောနိုင်သည့်စွမ်းရည်ဖြစ်ဆိုက်ကိုကနက်စက်ဆိုဒီမှာအရာဝတ္ထုများကိုထိတွေ့ခြင်းမရှိဘဲအဝေးမှနေစိတ်ဖြင့်ရွှေ့နိုင်သည့်စွမ်းရည်ဖြစ် ESB နှင့်ပတ်သက်၍၎င်းစွမ်းရည်များရှိသောပုံကူများကိုလေ့လာသည့်သုတေသနများသည်မခိုင်မာသည့်ရလက် Fragen Reset များကိုသာပေးသည်ဝေဖန်သူများကတော့၎င်းစွမ်းရည်များကိုတိပ္ပံနည်းကြခိုင်လုံမှုအပေါ်ဝေဖန်ကြပါသည်အဘယ်ကြောင့်ဆိုတော့၎င်းဖြစ်ရများကိုလေ့လာရရင်စမ်းသပ်မှုဆိုင်ရာထိန်းချုပ်မှု Experimental Control မရှိခြင်းအထက်တက်စမ်းသပ်လုပ်ဆောင်နိုင်မှု Replicability မရှိခြင်းတို့ကြောင့်ပင်ဖြစ်ပါသည်အခန်းလေးပြီးပါပြီနားဆင်ပေးခဲ့တဲ့အတွက်ကျေးဇူးထူးတင်ရှိပါတယ်ခင်ဗျာအခုလိုဇာတ်လေးတွေကိုနားထောင်ခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ channel လေးကိုလည်း subscribe လုပ်သွားဖို့ဖိတ်ခေါ်ချင်ပါတယ်